ဆွေးနွေးပွဲတွေဟိုဆက်ပြီးလုပ်မယ်ဆိုတော့ဆန္ဒအပေါ်မှာကျင့်တဲ့အားရတယ်လို့ပြောတာပါဆွေးနွေးပွဲတွေရဲ့ရလအပေါ်မှာတော့ကျွန်တော်ဘာမှမရှိသေးတော့ပြောလို့မရသေးပါဘူးကျွန်တော်မြေကြီးနားပွဲလည်းပြီးရောပူလွေ့ကျင်ရကျဆုပ်ပြီးတော့เนาะသဘောထုတ်ပြန်ချက်ရပါတယ်အဲ့ဒါရောနှစ်ဖွဲ့ပူလွေ့ထုတ်တာပါလားခင်ဗျထုတ်ပြန်ချက်ကတော့ကျွန်တော်နှစ်ဖွဲ့ကနေမှရေးတဲ့စာပါဒီထုတ်ပြန်ချက်ကတော့နှစ်ဖွဲ့ကနေပူးတွဲပြီးမှထုတ်ပြန်တဲ့ကျင်ညာချက်ဖြစ်ပါတယ်မြေကြီးနားကျုပ်ဆုံးဝေးမှာလည်းကြာရောနှစ်ဖက်အပြစ်ခက်ရစေးပေါ့နော်သဘောတူညီချက်မူကြမ်းဆိုပြီးတော့ကျွန်တော်တို့တစောင်းရပါတယ်ခုနှစ်မျက်နှာလောက်ရှိပါတယ်အဲ့ဒါကဲနှစ်ဖက်စလုံးပူးတွဲထုတ်ပြန်လာလားဒါမှမဟုတ်ရှင်ဘယ်လိုသဘောဆောင်ပါတယ်လဲခင်ဗျကောင်းစင်ဘယ်လိုတတ်ထားတဲ့တနင်္ဂနွေလုံးအပြစ်ခက်ရစေးသဘောတူညီချက်ဆိုပြီးတော့အိုင်ကောင်းစင်တတ်ထားတယ်ခင်ဗျအခုကျွန်တော်တို့ laser conference မလုပ်ခင်25ရက်နေ့မှာကျွန်တော်တို့ကိုအစိုးရဘက်ကနေဒီမူချမ်းတဆောင်ပို့ပေးပါတယ်အဲ့တော့ကျွန်တော်လိုက်စာ conference မှာကအဲ့ဒီမူချမ်းပုံမှာအခြေခံပြီးဆွေးနွေးတယ်ပြီးတော့ကျွန်တော်တို့ conference ကနေအတီးပြုတဲ့ကျွန်တော်တို့ရဲ့သဘောထားအရခေါင်းစဉ်10ခုကိုကျွန်တော်ရွေးခဲ့တယ်ရွေးပြီးတော့ဒီမြင့်ချနာအစည်းအဝေးမှာကျွန်တော်ကပြန်ပြီးမှတင်ပြပါတယ်မြင့်ချနာအစည်းအဝေးရောက်တော့၄ရက်နေ့ညနေမှာဟိုအစိုးရကိုယ်စားလှယ်အဖွဲ့ကနေပြီးတော့ဒီလိုက်စာ conference ကိုပို့ပေးတဲ့စာတမ်းမဟုတ်ပဲနဲ့နောက်ထပ်စာတန်းဆောင်ကျွန်တော်ပြန်ပေးပါတယ်အဲ့တော့စာတန်းကနှစ်ဆောင်ဖြစ်နေပါတယ်အခုဘုတ်ကျွတ်တွေကျင်းပခဲ့တဲ့ laser conference ပုံစံမျိုးပေါ့နော်ဒီဥအောင်မင်းတို့နဲ့တွေ့ခဲ့တဲ့ညီကြီးနာဆွေးနွေးပွဲလိုမျိုးကိုကရင်ပြည်နယ်မှာကျင်းပမယ်လို့ကျွန်တော်သိရပါတယ်အဲ့တော့အဲ့ဒီဆွေးနွေးပွဲတွေကြာရင်အဓိကဘာအကြောင်းအရာတွေကိုပေါ့နော်ဆွေးနွေးကြမလဲဆိုတော့ပြပါပြခင်ဗျာအဓိကတော့ဒီကျွန်တော်တို့ကတော့တနင်္ဂနွေလုံးအပြစ်ခရဆိုင်ရီသဘောတူညီချက်ကိုဘယ်လိုလက်မှတ်ရေးထိုးကြမလဲဆိုတဲ့အပိုင်းပေါ့ conference ကနေတာဝန်ပေးလိုက်တဲ့ကျွန်တော်တို့NCCT ကတော့စာချုပ်အတွက်အစဉ်တင်ဖြစ်တည်အထိဆောင်ရွက်ရန်လို့ကျွန်တော်တို့တာဝန်ပေးထားပါတယ်ဒီကိစ္စတွေကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါလေအခုတိုင်းရင်းသားတွေရဲ့ conference နဲ့ဥအောင်မင်းတို့ရဲ့ဆွေးနွေးပွဲမှာကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဒီတိုင်းရင်းသားတွေဘက်ကပြောတာကတော့တနင်္ဂနွေလုံးအပြစ်ခက်ရစေးလုပ်မယ်ဆိုလို့ရှိရင်နိုင်ငံရေးအရမူပေါင်းတွေရင်ချမှတ်ရမယ်ဆိုပြီးတော့ပြောပါတယ်ဒါအစိုးရဘက်ကဥအောင်မင်းတို့ပြောတာကတော့တနင်္ဂနွေလုံးအပြစ်ခက်ရစေးပြီးမှဒါမူပေါင်းချတဲ့လုပ်ငန်းတွေကိုကျေပြွန်းလုပ်မယ်လို့ပြောပါတယ်အဲ့ဒီကိုလိုချက်တစ်ခုကလေဘယ်တော့ထိအောင်ရေးကြည့်လက်ခင်ဗျညှိလို့ရကြလားခင်ဗျတကယ်တော့ဒီတနိုင်ငံလုံးအပြစ်ခက်ရဆိုင်ရေးနဲ့မူပေါင်းကတော့တပြိုင်တည်းမှာပဲဆွေးနွေးရမယ့်ကိစ္စပါသို့တော်လည်းပဲနိုင်ငံရေးဆွေးနွေးပွဲတွေတွားဖို့ကတော့အပြစ်ခက်ရဆိုင်ရေးကိုလုပ်မယ်အဲ့ဒါလုပ်ပြီးမှနိုင်ငံရေးဆွေးနွေးပွဲတွားမယ်မူပေါင်းတချို့မူပေါင်းတွေကဒီတနိုင်ငံလုံးအပြစ်ခက်ရဆိုင်ရေးစချုပ်အတွက်ပြင်ဆင်နေတဲ့အချိန်မှာကိုမှဆွေးနွေးဖို့လိုအပ်တဲ့ကိစ္စတွေပါပါတယ်အဲ့တော့တချို့နေရာတွေမှာတပြိုင်တည်းသွားမယ်ဒါပေမဲ့လက်မှတ်ရေးချိုးမှုကတော့အရင်ဒီဖြစ်စဉ်အစပိုင်းမှာဒါဆိုလို့ရှိရင်နှစ်ဖက်ညှိနှိုင်းတဲ့နေရာမှာတော်တော်ပေါ့နော်အဖြေတစ်ခုရဖို့အတွက်တော်တော်နီးစပ်ရှိနေပြီလို့ပြောလို့ရတာခင်ဗျအခုတော့နီးစပ်တယ်လို့ပြောလို့မရသေးဘူးကျွန်တော်တို့ကဆက်ပြီးညှိအောင်မယ်ခေါင်းစဉ်ကျွန်တော်တို့ laser conference ကနေယူလာတဲ့ခေါင်းစဉ်10ခုအပေါ်မှာကတော့အကိုအခုကိုအစိုးရလက်ခံတယ်လို့ပြောပါတယ်အဲ့တော့တချို့ဒီအချက်တွေကကျွန်တော်တို့ကအပြည့်အစုံမရသေးဘူးအပြည့်အစုံရပြီးတဲ့အချိန်မှာကျွန်တော်တို့ထပ်ပြီးမှဆွေးနွေးဖို့ဖြစ်ပါတယ်ကဲနားနဲ့ငါတော်လိုင်းအဖွဲ့စည်းတွေကဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးဆိုတဲ့ပေါ့နော်သူတို့ရဲ့ဒီဒေါ်လာကျပ်တရရှိပါတယ်အဲ့တော့ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးဆိုတဲ့ဒီတက်မတော်တရက်ကလေမြန်မာပြည်မှာလိုလာခင်ဗျဘာကြောင့်လိုလာလဲခင်ဗျဒီသဘောထားကိုကျွန်တော်နည်းနည်းပြောချင်တယ်လေအခုကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့ကနေတောင်းဆိုနေတဲ့နိုင်ငံပုံစံကဖက်ဒရယ်ပြည်ထောင်စုနိုင်ငံဒီဆောက်ဖို့လို့ကျွန်တော်တို့အတန်းဆိုနေတယ်အဲ့တော့ကျွန်တော်တို့အတန်းဆိုတာဖက်ဒရယ်နိုင်ငံဖြစ်တဲ့တက်ကြောင့်မလို့ဖက်ဒရယ်ပြည်ထောင်စုတတ်မတော်ရှိတဲ့လို့အတန်းဆိုချက်ဖြစ်ပါတယ်ကျွန်တော်တို့အားလုံးဝိုင်းပြီးဆွေးနွေးကြပြီးမှတကယ်လို့ကျွန်တော်တို့နိုင်ငံဟာဖက်ဒရယ်ပြည်ထောင်စုမဟုတ်ဘူးဆိုရင်တော့ဒီနိုင်ငံရဲ့စစ်တပ်ကတော့ဖက်ဒရယ်ဟိုစစ်တပ်မရှိနိုင်ဘူးတကယ်လို့ကျွန်တော်တို့အားလုံးလူထုနဲ့ကျွန်တော်တို့တာဝန်ရှိသူများအားလုံးဆွေးနွေးပြီးမှအားကျွန်တော်တို့နိုင်ငံကိုဟိုအာနာရှင်နိုင်ငံတည်ထောင်ကြစို့လို့ကျွန်တော်ကသဘောတူခဲ့ကြရင်တော့အာနာရှင်တတ်မတော်ပေါ်လာမှာပေါ့ဗျာ။နော်အဲ့တော့နိုင်ငံတော်ကိုဘယ်လိုဖွဲ့စည်းသလဲဆိုတဲ့အပေါ်မှာပေါ်ထွန်းလာရမယ်တတ်မတော်ဖြစ်တယ်။အခုကျွန်တော်ဖက်ဒရယ်ပြည်ထောင်စုတတ်မတော်လို့ပြောတာက
ကျွန်တော်တောင်းဆိုနေတာက Federal ပြည်ထောင်စု နိုင်ငံတည်ထောင်ရေးတောင်းဆိုတဲ့အတွက်ကြောင့်မလို့ ဒီလိုနာမည်ပေးရခြင်းဖြစ်ပါလေညနေမှာသမ္မတဦးသိန်းစိန်တက်လာပြီးတဲ့နောက်မှာ Federal ဆိုတဲ့စကေလုံကိုဒါလွတ်တော်အောင်အစိုးရဘက်ကရောပြောလာတယ်ကျွန်တော်တွေ့ရပါတယ်အဲ့တော့ကျွန်တော်မေးချင်တာကဒီဗိုလ်ချုပ်တို့နော်ရီမန်းနဲ့ဟို Federal ပြည်ထောင်စုနဲ့ဒီအစိုးရနဲ့လွတ်တော်အောင်နေပြောနေတဲ့ တကယ်လို့ညံ့တော့တူတယ်အတိတ်ပဲချင်းရောအတူတူပဲလားခင်ဗျတကယ်လို့ညံ့တော့တူတယ်အတိတ်ပဲချင်းရောအတူတူပဲလားခင်ဗျအနှစ်သာရချင်းပေါ့နော်အခုအချိန်ထိဟိုအစိုးရနဲ့ကျွန်တော်ဒီကောင်းစီမဆွေးနွေးရသေးပါဘူးဟိုအစိုးရဘက်ကလည်းပြည်ထောင်စုကိုပြောတယ်ကျွန်တော်ကလည်းပြည်ထောင်စုလို့ပြောတဲ့အခါမှာ ဖက်ဒရယ်ပြည်ထောင်စုဆိုတာကိုကျွန်တော်ဒီမြန်မာပြည်သူတရားလုံးသိအောင်ပေါ့နော်ဒီရက်နေ့မစဉ်ကျွန်တော်ရှင်းပြပြပါခင်ဗျကျွန်တော်တို့မျှော်မှန်းတဲ့ဖက်ဒရယ်ပြည်ထောင်စုကတော့ကျွန်တော်တို့နိုင်ငံဟာမတူကွဲပြားတဲ့တိုင်းသားလူမျိုးတွေအများကြီးနေထိုင်ကြတာအဲ့တော့ဒီလိုမတူညီတဲ့တိုင်းသားလူမျိုးတွေအများကြီးနေထိုင်ဖို့အတွက်အသင့်တော်ဆုံးကတော့ဖက်ဒရယ်စနစ်နဲ့တည်ဆောက်တဲ့နိုင်င
ပြက်ခက်ရဲ့စေးဆိုင်ရာညီနိုင်ရေးအဖွဲ့ရဲ့ဒုတိယဥက္ကဋ္ဌဦးအနေနဲ့ဒါရှေ့ဆက်သွားမယ်လုပ်ငန်းစဉ်မှာတနင်္ဂနွေလုံးအပြက်ခက်တွေရဲ့ဆဲနိုင်ငံရေးဆွေးနွေးပွဲတွေစပေါ့နော်ဒီမှာပြည်ငြိမ်းချမ်းစတဲ့ဖြစ်ထွန်းတိုးတက်မှုတွေအတွက်ပေါ့နော်ဒီဗိုလ်ချုပ်အနေနဲ့လမ်းစာတွေကြေကြေပြန့်ပြန့်မြင်နေပြီလားခင်ဗျအခုကျွန်တော်ဆွေးနွေးရေးတွေလုပ်နေတယ်ဆိုတော့ဒီအခုဆွေးနွေးတဲ့အဆင့်နဲ့တနင်္ဂနွေလုံးအပြက်ခက်ရဲ့ဆိုင်ရေးရဆဲရေးအဆင့်ကိုတကယ်အောင်အောင်မြင်မြင်ခိုင်ခိုင်မာမာလုပ်နိုင်လို့ရှင်ကျွန်တော်ကခိုင်မာတဲ့လမ်းစာကိုရောက်ပြီလို့ကျွန်တော်မြင်တယ်သို့တော်လည်းပဲယုံကြည်မှုတွေအများကြီးတည်ဆောက်ဖို့လိုပါတယ်ဒါနှစ်တည်းတချို့ပေါ့ကျွန်တော်ဆက်ပြီးမှဆောင်ရွက်မှာကိစ္စဖြစ်ပါတယ်ကျွန်တော် DVB ကနေပြီးတော့เนาะဗိုလ်ချုပ်အနေနဲ့မြန်မာပြည်သူတရားလုံးတိုင်းသားလူမျိုးပေါင်းစုံပြည်သူတရားလုံးကိုဘာများပြောချင်လဲခင်ဗျကျွန်တော်တို့မြန်မာနာကတော့ကျွန်တော်တို့တိုင်းရင်းသားများအားလုံးတန်းတူညီတူနဲ့အတူတူကအစုပေါင်းနေထိုင်နိုင်တဲ့နိုင်ငံတော်တစ်ကိုကျွန်တော်လိုချင်တယ်ဒီလိုဖြစ်ပေါ်ကတော့ကျွန်တော်တို့ပြည်သူလူထုတွေအချင်းချင်းကောအစိုးရနဲ့လူထုကြားထဲမှာကောကျွန်တော်ဟာယုံကြည်မှုနဲ့တိတ်ခိုင်မြဲဖို့လိုပါတယ်ယုံကြည်မှုတည်ဆောက်တယ်ဆိုတာကလက်မှတ်ရေးထိုးယုံနဲ့မပြီးဘူးကိုယ်ဘက်ကနေလိုက်နာရမယ့်အချိန်နဲ့ရှိတယ်ဥပမာဟိုဘယ်လိုအချိန်မျိုးမှာယုံကြည်မှုကဟိုကျွန်တော်တို့ကောင်းနေပြီလေလို့ပြောရင်ဥပမာပြည်ထောင်စုမြန်မာနိုင်ငံတော်လို့ပြောလိုက်ရင်ကျွန်တော်ကချင်လူမျိုးများကလည်းဟာဒါကိုယ်နိုင်ငံပဲဆိုတဲ့အသည့်ဘောနော်ကြားလူမျိုးကလည်းဟိုကရနီပေါ့နော်ကရနီကလည်းရှမ်းကလည်းစသည်ဖြင့်ပေါ့ဇာနဲ့တိုင်းသားတွေအားလုံးကဟာဒါကိုယ်နိုင်ငံပဲဆိုတဲ့အသည့်ကိန်းအောင်လာတဲ့အချိန်မှာလည်းယုံကြည်မှုကပြည့်စုံပြီလို့ပြောလို့ရပါတယ်ဒီလိုအခြေအနေမျိုးရောက်အောင်အားလုံးဝဲဝန်းကြိုးပမ်းကြပါစို့လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဘုရားခင်ဗျာခုလို DVB ကိုအချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ